မင်္ဂလာပါကျွန်တော်ထွန်းထွန်းနိုင်ပါဒီတစ်ခါတော့ကျွန်တော် Premier League မှာရှိတဲ့ကလပ်အသင်းတစ်သင်း Aston Villa အဲ့ဒီအသင်းမှာရှိနေတဲ့လူငယ်ခြေတက်တိုက်စစ်မှုအကြောင်းလေးပြောချင်ပါတယ်အသက်က18နှစ်နာမည်ကိုခေါ်မယ်ဆိုလို့ရှိရင်တော့သူ့ရဲ့နာမည်က Brian McJoe လို့ခေါ်တယ်ပေါ့နော်တချို့ကတော့ဒါအမျိုးမျိုးခေါ်ကြတယ်ပေါ့နော် Matty Joe တို့ Marty Joe တို့တကယ်တမ်းကျတော့သူ့ရဲ့နာမည်အစစ်က McJoe ဒါမှမဟုတ်လို့ရှိရင် McJoe လို့ခေါ်ပါတယ်တကယ်ကိုထူးဆန်းပြီးတော့သူ့ရဲ့ဘဝဖြစ်စဉ်နောက်ပြီးတော့သူ့ရဲ့ရက်တည်မှုအနေအထားတွေကလည်းစိတ်ဝင်စားဖို့ကောင်းတယ် Brian McJoe ရဲ့ဒါကျွန်တော်တို့ UEFA Super Cup မှာပွဲဥထွက်ကစားသွားခဲ့တယ်ဒါတကယ်ကိုဥရောပစင်မြင့်ထက်မှာကစားသွားတဲ့ပွဲเนาะရှေ့မှာသူကစားခဲ့တဲ့ပွဲချိုးရှိပါတယ်အဲ့တော့ကျွန်တော်တို့ Super Fla မှာတကယ်ကိုအသက်18နှစ်အရွယ်အရက်မောင်းက193 စင်တီမီတာ6ပေခွဲကျော်တယ်ပေါ့လူကာကူလိုပဲထွားထွားချိုင်းချိုင်းတစ်ဖက်ခံစစ်သမားတွေဘလို့မှထိန်းချုပ်ရတာမလွယ်ဘူးပြောရရင်တော့ tank ပေါ့တွန်းတွန်းတိုက်တိုက်နဲ့ရုံနိုင်တယ်တိုးနိုင်တယ်ပြေးနိုင်တယ်ငယ်တဲ့အတွက်ကြောင့်မလို့မြန်တယ်ဒါပေမဲ့ကလေးကငယ်သေးတဲ့အတွက်ကြောင့်မလို့ပွဲတိုးအတွေ့အကြုံနည်းပါတယ်ဒါကြောင့်မလို့လည်းပဲကလေးအတွက်ကဘာဖြစ်လဲဆိုတော့ကန်သမျှဂိုးမဖြစ်ဘူးတိုက်သမျှဘောလုံးတွေဘောနဲ့တိုက်သမျှဘောလုံးတွေဂိုးထဲမသွားဘူးဒါပေမဲ့တကူတော့ရအောင်သွင်းသွားခဲ့တယ်ဗီလာသူ့ကြောင့်ရှုံးတယ်လို့ပြောကြတယ်မှန်ပါတယ်18နှစ်သားကိုနီးပြဦးနိုင်အမ်ရီနေရာပေးတယ်ဒီဟာတွေကြုံရမှာပဲတွေ့ကြုံဆိုတာဒီလိုပဲပွဲသက်ကြာပြီးတော့မှတင်ယူရင်းနဲ့ရသွားတဲ့အရာတွေပေါ့နော်အဲ့တော့ကျွန်တော်ဒီကစားသမားမတ်ဂျိုးနဲ့ပတ်သက်ပြီးတော့ပြောချင်တယ်ဒီလူငယ်တိုက်စစ်မှုကအခုတလောကလပ်အသင်းတွေကြားမှာလည်းစိတ်ဝင်စားဖို့ကောင်းတယ်လို့ခေါ်ယူဖို့အတွက်လည်းချိတ်ဆက်နေကြတဲ့အသင်းတွေအများကြီးရှိနေတယ်ဆိုတာကျွန်တော်တို့တွေ့ခဲ့ရတယ်ပေါ့နော်အဲ့တော့မတ်ဂျိုးနဲ့ပတ်သက်ပြီးဘာကိုပြောချင်တယ်လဲဆိုတော့မတ်ဂျိုးကအခုလက်ရှိမှာဆိုလို့ရှိရင် Villa အတွက် official appearance ကို UEFA Super Fla မှာတကယ်ကို senior team နဲ့သူပါဝင်ကစားခဲ့တယ်ပေါ့နော်19နှစ်အရွယ်ဒီကစားသမားက session နှစ်အောက်သူ့အသက်အရွယ်နဲ့လိုက်ဖက်တဲ့ကစားသမားတွေကြားထဲမှာလည်းပဲတကယ်ကောင်းမွန်တဲ့အရေးသွေးရှိတဲ့အတွက်ကြောင့်မလို့ထူးချွန်ပြီးတော့စီနီယာအသင်းကိုရောက်လာခဲ့တယ်။နောက်တစ်ချက်ကဘာဖြစ်လဲဆိုတော့ဒီကစားသမားက session နှစ်ယောက်ကစားသမားတွေနိုင်ငံခြားကလပ်အသင်းတွေစီပြောင်းရွှေ့တဲ့အခြေအနေနဲ့ပတ်သက်ပြီးတော့ FIFA ရဲ့စီးမင်းရှိတယ်။ Villa ကအိတ်ထားတဲ့ FIFA ရဲ့ဒီစီးမင်းကိုအယူခံတင်တယ်ပြောပြတယ်။ဒါကြောင့်မလို့လည်းပဲအခုလိုမျိုးပွဲထွက်ခွင့်ရတယ်ဆိုပြီးတော့ပြည်သက်ကြမှာကျွန်တော် PSG နဲ့ပွဲမှာသူ့ကိုတွေးခဲ့ရတယ်။ဘာကြောင့်သူ့ကို FIFA ကနေတားမြစ်ထားသလဲဆိုတော့ပွဲကစားခွင့်တားမြစ်ထားတာအကြောင်းအရာရှိတယ်။သူကလူစပတ်အတွက်3ပွဲကစားထားပေးထားတာရှိတယ်။အဲ့ဒါကြောင့်မလို့ဒီဘက်မှာရှိနေတဲ့အပိုင်းတွေကိုပြန်ကြည့်မယ်ဆိုလို့ရှိရင်လည်းပဲအင်္ဂလန်ကိုစားပြုဖို့အတွက်သူ့မှာနည်းနည်းလေးလိတ်ခဲတဲလဲဖြစ်နေတဲ့အပိုင်းတွေရှိတယ်။ဒါပေမဲ့လူစပတ်အတွက်သူကစားထားတဲ့ပွဲတွေပြန်ကြည့်မယ်ဆိုလို့ရှိရင်ခြေစမ်းပွဲတွေဖြစ်နေတာတွေ့ရတယ်ဒါကြောင့်မလို့အင်္ဂလန်ကလိုချင်တယ်ဆိုလို့ရှိရင်ဒီလိုမျိုးထောင်ထောင်မောင်းမောင်းတန်တန်မာမာနဲ့တိုက်စစ်မှုမျိုးကိုသူတို့ပြန်ခေါ်ပြီးတော့သူတို့ရဲ့နိုင်ငံသားပေးဖို့အတွက်လွဲတယ်သူကမတ်ဂျိုးကအင်္ဂလန်မှာမွေးဖွားခဲ့တယ်ငယ်စဉ်တည်းကမိသားစုနဲ့လူစင်ဘက်ကိုပြောင်းရွှေ့ပြီးတော့နေထိုင်ခဲ့တာသူ့ဖခင်ကလည်းအရင်တော့ကစားသမားဟောင်းတူပါတဲ့ဂိုင်းမတ်ဂျိုးဆိုပြီးတော့ Cameroon Youth International မှာကစားခဲ့ဘူးတယ်ကလေးဘွားအရွယ်တုန်းကပေါ့နော်နောက်ပြီးတော့ဒီကစားသမားက2025ပထမနှစ်ဝက်အတွင်းမှာလူစင်ဘက်လက်ရွေးစင်အသင်းအတွက်နိုင်ငံတကာပွဲ3ပွဲပါဝင်ကစားတယ်ကျွန်တော်ခုနကပြောတဲ့ကိစ္စ FIFA ကသူ့ဘန်ထားတယ်ဆိုတဲ့ကိစ္စဒါပေမဲ့အဲ့ဒီနေ့အောက်ဂုတ်မှာအင်္ဂလန် U17 လက်ရွေးစင်အသင်းရဲ့ပထမဆုံးခေါ်ယူမှုကိုသူခံခဲ့ရတယ်မတ်ဂျိုးကလူစင်ဘက်အတွက်ကစားခဲ့တဲ့3ပွဲစလုံးကခြေစမ်းပွဲတွေဖြစ်နေတဲ့အတွက်ကြောင့်မလို့ FIFA ကနိုင်ငံသားကိုစားခွင့်ဘယ်လိုပြောရမလဲနိုင်ငံသားကိုစားခွင့်ဆိုင်ရာပေါ့နော်စီးမြင့်တွေအရနိုင်ငံသားကိုစားခွင့်ပြုတဲ့စီးမြင့်ဆိုင်ရာတွေရှိတယ်အဲ့စီးမြင့်ဆိုင်ရာအရပြောင်းလဲရွေးချယ်ခွင့်က international မဟုတ်ဘဲနဲ့လူစင်ဘက်နဲ့ခြေစမ်းပွဲတွေကစားထားတဲ့အတွက်ကြောင့်မလို့အခုခါမှာတော့အင်္ဂလန်အသင်းကိုစားခွင့်ကိုစားပြုခွင့်ရတဲ့အနေအထားကိုသူပိုင်ဆိုင်နေပြီဗီလာကတော့မကြခင်ပြန်လည်စတင်တော့မဲ့ Premier League မှာဒီ17နှစ်သားတိုက်စစ်မှုမတ်ဂျိုးကိုတကယ်ကိုလက်နက်ပုံးတစ်ခုလိုပေါ့နော်ထုတ်သုံးမဲ့အနေအထားရှိတယ်6ပေနဲ့4လက်မှာဒါ1.93 မီတာရှိတယ်ဗီလာအတွက်ကတော့တကယ်ကိုကောင်းမွန်တဲ့တိုက်စစ်မှုမျိုးပြန်ပြီးတော့ရတယ်လို့ပဲကျွန်တော်ကတော့ပြောချင်တယ်စတန်ကော်လီမိုးတို့လိုပေါ့နော်ရွယ်ငယ်တဲ့ခန္ဓာကိုယ်တိဆောက်ပုံကောင်းတယ်စီနီယာအသင်းမှာတကယ်ကိုအကစားစွမ်းရည်ကောင်းပြီးတော့ကြောင်ရိုင်းတုံးတုံးလို့ခိုင်မာတောက်တင်တဲ့ခန္ဓာကိုယ်ရှိတဲ့အတွက်ကြောင့်မလို့လူတိုင်းကတော့ကြောင်ရွံ့နေကြတယ်လက်ရှိမှာဂျာတီဂျိုခြေစမ်းပွဲမှာသူ2ဂိုးသွင်းယူထားတဲ့ physically strength နဲ့ဂိုးသွင်းနိုင်စွမ်းကတော့လူကာကူနဲ့တော်တော်ကြီးကိုနီးစပ်တဲ့အတွက်ကြောင့်မလို့တဲ့အမ်ရီကတော့သူ့ကိုအကြိုက်တွေ့နေတယ်အခွင့်အရေးလည်းပေးထားမယ့်အနေအထားရှိတယ်သူ့ရဲ့ဘောလုံးသမိုင်းကိုပြန်ကြည့်ရင်ကလေးကငယ်သေးတယ် match မှာသူကနေဘောလုံးကစားခဲ့တယ်လူစင်ဘက်ဒါဘယ်လိုပြောရမလဲ Maesca Marsh Racing FC Union လူစင်ဘက်ကနေစပြီးတော့သူ့ဘောကိုစတင်တယ်ပြီးတော့ကျွန်တော်တို့ပြင်သစ်ကလပ် Mass Academy ကိုရောက်တယ်
2023ကရောက်တယ်2025ဩဂုတ်မှာဆိုလို့ရှိရင် Max သင်းနဲ့ပထမဦးဆုံးပွဲထွက်ကစားတယ်ကလပ်အသင်းသမိုင်းတစ်လျှောက်အသက်ငယ်ဆုံးကစားသမားဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့တွေ့ရတယ်ပြီးတော့ကျွန်တော်လီဂူ1မှာဆိုလို့ရှိရင်တော့သူ့အနေနဲ့ Top 5 League မှာဒါအငယ်ဆုံးကစားသမားအဖြစ်ဝင်ကစားခဲ့တဲ့ကစားသမားအဖြစ်လဲပဲစင်းပေါက်ခဲ့တယ်15ပွဲကစားတယ်ပြီးတော့2026 January ဒီ January 12ကျတော့မှသူက10သန်းနဲ့ Villa ကိုပြောင်းခဲ့တာသူ့ရဲ့ကစားပုံကတော့တကယ်ကိုစိတ်ဝင်စားဖို့ကောင်းတယ်ဒီချက်တော့ကျွန်တော်ကြိုက်တယ်ဗျကျွန်တော်ရှောင်မိတဲ့လောက်လေးပြောချင်တယ် physical stretch ကောင်းတယ်အရက်မောင်းမြင့်မာတယ်ခန္ဓာကိုယ်တိစောက်ပုံကောင်းတဲ့အတွက်တစ်ဖက် defender တွေနဲ့ပခုံးချင်းတိုက်ပြီးတော့တွန်းတွန်းတက်တိုက်ကစားနိုင်တယ်လူကာကူနဲ့ဒါကြောင့်မလို့နှိုင်းရှင်တယ်သူ့ရဲ့အားသာချက်တွေက physical stretch ကောင်းတယ်အရက်ရှည်တယ်နောက်ပြီးတော့ pace တွေကောင်းတယ်အဓိကသူ့ရဲ့ finishing ကောင်းကောင်းနဲ့ဒါတစ်ဖက်ဂိုးပေါက်ထဲကန်သွင်းနိုင်တဲ့အနေထားညာချီဗျနောက်တစ်ချက်ကဘာလဲဆိုတော့ defender ကိုကြောပေးပြီးတော့ဘောလုံးထိန်းနိုင်တယ် hold up တို့ link up တို့ play ကောင်းတယ်ခြေခံလေးကောင်းတယ်သူ့ကိုတော်တော်လေးကြောင်တင်ပေးနိုင်မယ်နီးပြလက်ထဲမှာဆိုရင်ဒီကလေးကလူဒန်းစေအရာဝယ်မဲ့သူဖြစ်လာနိုင်မယ်เนาะ19နှစ်ပဲရှိသေးတယ်ဆိုပေမဲ့ senior experience ရှိပြီးသားပြီးပြည့်စုံတဲ့ striker မဟုတ်ဘူး heading နဲ့ doubling နောက်ပြီးတော့ decision making တွေမှာလိုအပ်မှုတွေရှိသေးတယ်ဆိုတော့ super flash မှာကျွန်တော်တို့တွေ့ပြီးပြီဒီလောက်မှာဘယ်လောက်ထိတက်နိုင်မလဲဆိုတာတော့သူ့ရဲ့စူးစမ်းထုံးမှုနဲ့ပတ်သက်ပြီးစောင့်ကြည့်ရမယ် Oli Watkins တို့ရှိနေတဲ့အတွက်ကြောင့်မလို့မက်ဂျိုးကတော့ချက်ချင်း main striker ဖြစ်ဖို့မလွယ်ဘူးပေါ့နော်ဒီပိုင်းလေးတွေတော့ရှိတယ်19နှစ်သားတိုက်စစ်မှုအတွက်ကတော့အနာဂတ်ကတော့တော်တော်ကြီးကိုအကြီးစား project plan နဲ့မြင်နေရတယ်Unai Emery ကိုယ်တိုင်ကလည်းသဘောကျတယ်ဒါကြောင့်မလို့လဲသူ့ကို fashion environment တွေမှာဖြည်းဖြည်းချင်းတိုးတက်အောင်လို့ပြင်ဆင်ပေးနေတယ်ဆိုတာတော့ပြောကြမလို့ထင်တယ် Unai Emery ကိုယ်တိုင်ကပြောထားတယ်နောက်ထပ်လူကာကူအသစ်တယောက်ရတယ်လို့သတ်မှတ်လို့မရသေးဘူးတဲ့ဒါပေမဲ့19နှစ်အရွယ်မှာသူ့ရဲ့ physically တို့เนาะနောက်ပြီးလို့ရှိရင် pace တို့ finishing တို့ senior experience တို့အပြည့်အဝရထားတဲ့အတွက်ကြောင့်မလို့သူ့အနေနဲ့အနေငယ်တင်ပေးလိုက်ရုံနဲ့ဒီကလေးက2နှစ်3နှစ်အတွင်းမှာမှန်ကန်တဲ့ develop ဖြစ်သွားရင် Premier League မှာကြောက်စရာအကောင်းဆုံးတိုက်စစ်မှုဖြစ်လာမယ်ဆိုပြီးတော့ဒါလေးတစ်ခုကိုပြောထားတာလေးကျွန်တော်တို့တွေ့ရပါတယ်တကယ်လည်းကောင်းပါပါတယ်မက်ဂျိုးရဲ့အစင်လာကတော့အင်္ဂလန်အသင်းအတွက်ကောဗီလာအတွက်ကောစောင့်ကြည့်ကြင်စရာဖြစ်တဲ့အထူးဖြင့်အင်္ဂလန်တိုက်စစ်မှာ Hurricane တွေကလိုအပ်နေတဲ့ကွက်လက်ကိုလည်းသူဖြည့်ဆည်းပေးနိုင်မလားဆိုတာကျွန်တော်တို့ဆက်လက်ပြီးတော့စောင့်ကြည့်ရမယ်အချိန်ပေးရမယ်2နှစ်3နှစ်ဒီတော့တွင်းမှာမက်ဂျိုး striker ကောင်းကောင်းဖြစ်လာလို့ကတော့အင်္ဂလန်ရဲ့ပြိုင်ဘက်တွေ Premier League မှာရှိနေတဲ့ Villa ရဲ့ပြိုင်ဘက်တွေဒီကစားသမားကိုအရခေါ်ဖို့အရဆွဲဖို့နောက်ထပ် Rooney တယောက်ထပ်ဖြစ်လာမလားနောက်ထပ် Lukaku ဖြစ်လာမလားနောက်ထပ်ဒါကျွန်တော် Hurricane ဖြစ်လာမလားဆိုတာစောင့်ကြည့်ရမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်မက်ဂျိုးရဲ့အကြောင်းကိုတင်ဆက်ပေးတာပဲဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ